တိမဖွဲရသတင်းကဘာကဝစွာတင်ဆက်မဲ့သတင်းကတော့ F-16 တိုက်လေရင်တတိယနိုင်ငံလေးကွေးနေကနေအသွင်ပြူမယ်ဆိုရင်သူတို့ဘယ်နေရာပဲရောက်နေပါစေအဲ့ဒါကကျွန်တော်တို့ရဲ့ပြစ်မှတ်တွေဖြစ်လာမယ်လို့ပူတင်ပြောကြားတဲ့သတင်းဖြစ်ပါတယ်အနောက်နိုင်ငံတွေရဲ့အသံထပ်ပုံမြန်တဲ့ F-16 တိုက်လေယာဉ်တွေရှင်းနာဖို့အတွက်ယူကရိန်းကသူတို့ရဲ့အခြေစိုက်စခန်းတွေကိုခွင့်ပြုမယ်ဆိုရင်ဒေါ့ချီနဲ့တိုက်ခိုက်မယ်လို့ရုရှားသမ္မတပူတင်ကပြောဆိုသတိပေးလိုက်ကြောင်းသိရပါတယ်။လာမယ့်နေရာဒီမှာအမေရိကန်၊ဒိန်းမတ်နဲ့နယ်သာလန်တို့ကသူတို့ရဲ့ဒါဇင်နဲ့ချီတဲ့တိုက်လေယာဉ်တွေကိုယူကရိန်းစီပေးဖို့ဝေယားစီစဉ်နေရပါ။ပူတင်ကသူတို့ရဲ့တင်ကားတွေကိုဖျက်ဆီးခဲ့တဲ့နေလန်အတိုင်းလေယာဉ်တွေကိုပါဖျက်ဆီးရပါလိမ့်မယ်။ဒီလေယာဉ်တွေကိုတတိယနိုင်ငံလေယာဉ်ကွင်းတွေကနေအသုံးပြုမယ်ဆိုရင်သူတို့ဘယ်နေရာပဲရောက်နေပါစေ။အဲဒါကကျွန်တော်တို့ရဲ့ပြစ်မှတ်တွေဖြစ်လာမှအသေးစားပါပဲလို့ပြောဆိုသွားခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်မဲ့သတင်းကတော့ကာစီနိုလောင်းကစားပါဝင်တဲ့ဖြုတ်ပြေးရုံးစည်းတွေဖြန့်လေဖို့ထိုင်းဝန်ကြီးချုပ်ထောက်ခံတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံအတွင်းကာစီနိုလောင်းကစားတွေပါဝင်တဲ့ဖြိုပြေးရုံးစည်းတွေဖွင့်လှစ်ရေးကိုအားပေးထောက်ခံကြောင်းဝန်ကြီးချုပ်စထရက်ထာထာဗီဇင်ကပြောကြားသိရပါတယ်။ကာစီနိုကိုတရားဝင်ခွင့်ပြုဝေလေတာဟာတရားမဝင်လောင်းကစားတွေကိုထိန်းချုပ်ပြီးသားဖြစ်သွားနိုင်တယ်လို့လောင်းကစားဝိုင်းကဝေကြေးတွေဟာလည်းနိုင်ငံတော်ဘဏ္ဍာတိုက်ထက်ကိုစီဝင်လာနေတယ်လို့ယုံကြည်ကြောင်းဝန်ကြီးချုပ်ကမရှန်လက်ဆက်ရှိရင်းတွေကပြောကြားသိရပါတယ်။တရားဝင်လက်ပတ်လုပ်ကိုင်းနေတဲ့ဖြိုပြေးရုံးကြီးတွေကနိုင်ငံအတွက်အစိုးရကအခွန်ကောက်ခံနိုင်မှာဖြစ်ကြောင်း၎င်းကပြောပါတယ်။လုံမရေထိခိုက်မှုတွေဖြစ်ပေါ်လာနိုင်မဲ့အရေးစိုးရင်ပုံမှန်နေမှုကိုလည်း၎င်းကဖြစ်သင့်ပြောဆိုခဲ့ပါတယ်။အပြည့်သဘောဆောင်တဲ့အကျိုးသက်ရောက်မှုတွေရှိလာနိုင်တယ်လို့ခန့်မှန်းထားပေမဲ့လည်းအဲ့ဒီဖြိုပြေးရုံးကြီးတွေကနေစီးပွားရေးအကျိုးအမြတ်တွေရရှိလာမှာဖြစ်တယ်လို့လေလာတွေ့ရှိရကြောင်းအောက်လွတ်တော်ကော်မတီဥက္ကဋ္ဌဖြစ်သူဘန်နာရဲ့ဒုတိယဝန်ကြီးဂျူလာပန်အမောဖီဗာကကြာသပတေးနေ့ကပြောကြောင်းသိရပါတယ်ရှင်။ထမတ်ဒီဆမ်ဘာသတင်းကတော့ဖင်လန်နိုင်ငံဟာကမ္ဘာပေါ်မှာပျော်စရာအကောင်းဆုံးနိုင်ငံဖြစ်ပေမဲ့စင်ခုံမှုတွေရှိနေစေဖြစ်တယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။အကောင်းဆုံးစီမံအုပ်ချုပ်မှုလူမှုရေးထောက်ပံ့မှုလွတ်လပ်မှုတည်ငြိမ်မှုဒဏ်တူညီမျှမှုအားလုံးပါဝင်နိုင်မှုပညာရေးကောင်းမွန်မှုနဲ့ကောင်းမွန်တဲ့သဘာဝတရားတွေကြောင့်ဖင်လန်နိုင်ငံဟာကမ္ဘာပေါ်မှာအပျော်စရာအကောင်းဆုံးနိုင်ငံဖြစ်ကုလသမဂ္ဂအစိုးရခန်းစားတစ်ဆောင်မှဖော်ပြထားပါတယ်။ထိုင်းဖင်လန်အနည်း90မြောက်တာဝန်ဆက်ဆံရေးနေအခမ်းအနားကျင်းပဖို့အတွက်ဖင်လန်နိုင်ငံနိုင်ငံသားရေးကုန်သွယ်မှုနဲ့ခွင့်ပြုတူတက်မှုပူးပေါင်းဆောင်ရွက်ဝင်ကြီးဖီလာဒါဗီယိုကအစီအဝေးတစ်ခုမှမင်ကွန်ပြောကြားရမှာဖင်လန်နိုင်ငံဟာကမ္ဘာပေါ်မှာပျော်စရာအကောင်းဆုံးနိုင်ငံဖြစ်ကြောင်းထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ဖင်လန်နိုင်ငံဟာကမ္ဘာပေါ်ကနိုင်ငံပေါင်း143နိုင်ငံထဲမှာပျော်စရာအကောင်းဆုံးနိုင်ငံအဖြစ်9နှစ်ဆက်လိုက်ထိဆုံးမှရှိနေခဲ့ပြီးထိုင်းနိုင်ငံကတော့အဆင့်60မှာရှိကြောင်း2023ခုနှစ်ကုလသမဂ္ဂကမ္ဘာပြည့်ရှင်မှုအစိုးရကစာမဖော်ပြထားပါတယ်။ဒါပေမဲ့ဖင်လန်နိုင်ငံမှာလည်းကိုင်တွေဖြစ်ရှင်းဆောင်ရမယ့်ပြဿနာတွေရှိနေဆဲဖြစ်ပါတယ်။ဖင်လန်နိုင်ငံရဲ့လူဦးရေ900ကိုင်နှုန်းဟာစစ်ကြောရောဂါခန်းစားနေရတယ်လို့လူဦးရေတသိန်းမှာကိုကိုကိုတက်တဲ့နှုန်း 73.4 ရှိပြီးကမ္ဘာအဆင့်39ရှိကြောင်းကမ္ဘာကျန်းမာရေးအဖွဲ့ WHO ရဲ့အချက်အလက်တွေအရသိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့သတင်းကတော့ထိုင်းအော်လတော်ကလိန်တူလက်ထပ်ခွင့်ဥပဒေချမ်းအတည်ပြုတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံရဲ့အော်လတော်ဟာမတ်လ29ရက်လေတူအပေါင်းဖော်တွေကိုတရားဝင်ခွင့်ပြုဖို့နိုင်ငံရဲ့အရေးပါတဲ့ခြေလှမ်းတရအဖြစ်လက်ထပ်ထိမ်းမြှင့်ဆိုင်ရာဒဏ်တူညီများရေးဥပဒေချမ်းကိုအတည်ပြုလိုက်ပါတယ်။အတည်ပြုလိုက်ချိန်မှာဥပဒေချမ်းကော်မတီက LGBT အလံတွေကိုဝေယံပြီးလွှတ်တော်ကိုယ်စားလှယ်တွေကချီးကျူးခဲ့ကြပါတယ်။အဲ့ဒီဥပဒေချမ်းဟာထိုင်းနိုင်ငံရဲ့အဓိကပါတီခြေရီအလုံးရဲ့ထောက်ခံမှုရရှိထားပြီးလက်ရှိလွှတ်တော်အမတ်415ဦးအနက်ထောက်ခံမဲ400၊ကန့်ကွက်မဲ10ဦးအတည်ပြုခဲ့တာပါ။ဥပဒေချမ်းအရ LGBTQ+ ကိုလိင်စိတ်တမှုကွဲပြားသူလိင်တူစုံမဲ့သူချင်းတရားဝင်လက်ထပ်ထင်ပြနိုင်မဲ့အခွင့်အရေးကိုအရှိတောင်အရှာမှာထိုင်းနိုင်ငံကပထမဆုံးရရှိဖို့လမ်းပွင့်သွားတယ်လို့ဆိုပါတယ်။လက်ထပ်ထင်ပြခြင်းဒဏ်တူညီများရဲ့အယူအဆအရအမျိုးသမီးအမျိုးသားစနီးယောက်ျားအစရှိတဲ့အသုံးအနှုန်းတွေတသမတ်တည်းခေါ်ဆိုတာမျိုးမဖြစ်အောင်ရေးဆွဲထားပါတယ်။ဆယ်စုနှစ်တခုကြာကြာရစဲခရဲအဲ့ဒီဥပဒေမူကြမ်းဟာဥပဒေဖြစ်မလာခင်အထက်လူတွေရဲ့အတီးပြုချက်နဲ့ဘယင်စီကထောက်ခံချက်လိုအပ်ပြီးရပောင်း120အကြာမှာအသက်ဝင်လာမှဖြစ်ကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်။